မင်္ဂလာပါနိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ3ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိတိုင်းဒို20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့တိုက်ပွဲတွေပြင်းထန်လာနေတဲ့ရခိုင်ပြည်တောင်ကုန်းမြို့မှာတော့မြို့ကန်တွေအလုံးအရင်ဟာမြို့ကနေစွန့်ခွာနေကြပါတယ်စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကရင်အမျိုးသားအစည်းအုံး KNU နေမြေကနောက်ထပ်လူဦးရေ 3,000 လောက်နေရက်ကနေစွန့်ခွာထွက်ပြေးနေရပါတယ်သတင်းလွှာတွေထဲမှာတော့စစ်ကောင်စီကနေအိမ်ချိတ်ပိတ်လိုက်တဲ့အပေါ်တန်လွင် Time သတင်းဌာနရဲ့ Editor ချုပ်ကဘယ်လိုမျိုးပြောဆိုထားပါသလဲမွန်ပြည်နယ်မှာဝင်းရှော့ယောဂါဟာဘာလို့လက်နက်ချီပြီးတော့ဖြစ်ပွားနေရတာလဲဆိုတာနဲ့နေ့စဉ်လက်စစ်မီကြာမြင့်စွာပြတ်တောက်မှုတွေကမုံပြည်နယ်ထဲမှာရှိတဲ့ကုန်ထုတ်လုပ်မှုလုပ်ငန်းတွေအပေါ်ဘလို့တက်ရောက်မှုတွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်တောင်ကုန်းမြို့နီဝင်းကျင်မှာအရခတ်တပ်တော်ရင်နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲအပြင်းထန်ဖြစ်ပွားနေလို့မြို့ပေါ်ပြည်သူတွေအလုံးရင်းနဲ့မြို့ကိုစွန့်ခွာနေကြတယ်လို့မြို့ခန့်တွေကပြောပါတယ်။တောင်ကုန်းခြေဆိုင်စကားခန့်၅ဌာနချုပ်ကိုအရခတ်တပ်တော်ရေကတင်ပိုက်ဖို့အခုရက်ပိုင်းတွင်တိုက်ပွဲပေါ်ဆောင်လာပြီးတိုက်ပွဲတွေဟာလည်းတောင်ကုန်းမြို့နီးနားမှာချင်းကပ်ဖြစ်ပွားလာနေပါတယ်။အောက်တိုဘာ31ရက်နေ့ကစတင်ပြီးတောင်ကုန်းမြို့ပပလယ်မှာခံစစ်ပြင်ထားတဲ့စစ်ကောင်စီတပ်စခန်းတွေကိုအေကထိုးစစ်ဆင်တိုက်ခိုက်နေတယ်လို့စစ်ကောင်စီဘက်ကလည်းလေကြောင်းကနေဘုံကျဲတိုက်ခိုက်မှုအပြင်းထန်ပြုလုပ်နေပါတယ်။ကရင်မြို့သားအစည်းအုံး KNU တောင်ငူနဲ့ဒူပလာယာခိုင်နယ်မြေတဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အရသာပြည်သူသေဆုံးမှုတွေရှိခဲ့ပြီးလူဦးရေ 3,000 ကျော်ကတော့ထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။ KNU တောင်ငူခိုင်ခုနှစ်မိုင်ရွာပြားစခန်းရွာတဲ့ကိုအော်တိုဘာလ30ရက်နေ့ကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲရွေချက်ရှိရှိနဲ့စစ်တပ်ကလက်နက်ကြီး120မမနဲ့ပစ်ခတ်ခဲ့ရမှာနေအိမ်၃လုံးထိမှန်ပျက်စီးသွားခဲ့ပြီးတော့အမျိုးသမီးတစ်ယောက်ထိမှန်သေဆုံးခဲ့ပါတယ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ပြည်သူ2ယောက်လည်းထိမှန်ဒဏ်ရာရရှိခဲ့ပြီးသေဆုံးသွားတဲ့အမျိုးသမီးမှာတော့အရွယ်မရောက်သေးတဲ့ကလေး3ယောက်ဒဏ်ရာခဲ့တယ်လို့ဆိုပါတယ်ဒါအပြင် KNU ဒူပလာယာခိုင်ကျုံတို့မျိုးနယ်တဲမှာလည်းအော်တိုဘာလ28ရက်နေ့ကနေ30ရက်နေ့အထိစစ်ကောင်စီရဲ့ခမာယာ231လအောက်ခံတပ်ကနေရေပူကြီးရွာတဲ့ကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ KNU ဗဟိုကဆိုထားပါတယ်။ရှမ်းပြည်တောင်ပိုင်းဖဲခုံပင်လောင်းမြို့နယ်အစမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးစစ်ကောင်စီနဲ့ B2C PNO ပူးပေါင်းတိုက်ရဲ့ဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုကြောင့်ကလေးငယ်တဦးအပါဝင်အမျိုးသမီး3ဦးသေဆုံးခဲ့တယ်လို့တော်လိုင်းရေးတပ်ဖွဲ့တွေကပြောပါတယ်စစ်ပေးတိန်ရှောင်ကြဖို့မောင်းနှင်သွားကြတဲ့ထော်လကြီးပေါ်ကိုအောက်တိုဘာလ31ရက်နေ့မှာတော့ကပုံကျဲခံခဲ့ရတာဖြစ်တယ်လို့ Greenian မျိုးသားများကကွယ်ရေးတပ် KNDF ရဲ့တည်နေပြန်ကြားရေးတာဝန်ရှိသူဒါအေဆိုကကန္တရာပြည်တိုင်းကိုပြောပါတယ်ဒရုန်းပုံကျဲမှုကြောင့်အရက်သားတေဆုံးမှုအပြင်အခြားထိခိုက်ဒဏ်ရာရရှိသူ5ဦးလည်းရှိပါသေးတယ်တနင်္သာရီကျွန်းစုမျိုးနဲ့ကြောက်ပိတ်ရွာမှာအုတ်ချုပ်ရည်မှုတယောက်နဲ့အရသားတယောက်ကိုလက်နက်ကင်တပ်ဖွဲ့တစ်ဖွဲ့ကဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေကပြောပါတယ်ကြောက်ပိတ်ရွာနားကနေပြန်လာတဲ့ကြောက်ကုန်းရွာအုတ်ချုပ်ရည်မှုနဲ့ရွှေခဲညူရွာကအမျိုးသားတယောက်တို့ကိုအော်တိုဘာလ26ရက်နေ့ညပိုင်းမှာလက်နက်ကင်အဖွဲ့တစ်ဖွဲ့ကဖမ်းဆီးတပ်ဖြတ်ခဲ့တာလို့ဆိုပါတယ်ဒေသခံတွေရဲ့ပြောပြချက်အရတော့မျက်နှာဖုံးဆွတ်ထားပြီးလက်နက်ကင်ထားတဲ့လူ၄ယောက်ကရှက်ပြေးလေငယ်နှစည်းနဲ့ရောက်ရှိလာပြီးတော့အုတ်ချုပ်ရည်မှုဦးအောင်စောနဲ့ဦးကြောင်ကောင်းတို့ကိုလာရောက်ဖမ်းဆီးသွားတယ်လို့ဆိုပါတယ်2022ခုနှစ်ဧပြီလတရနေ့ကနေအခုအောက်တိုဘာလ25ရက်နေ့ထိနိုင်ငံတော်မှာ5ဦးနဲ့အထက်အစုလိုက်ပြုံလိုက်တပ်ဖြတ်ခံရမှုပေါင်း100ထိရှိခဲ့တယ်လို့နိုင်ငံတကာမြန်မာသတင်း PNN ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ဖြစ်စဉ်စုစုပေါင်း90နှစ်ရာခိုင်နှုန်းကိုစစ်ကောင်စီတပ်ကကျူးလွန်ခဲ့တာဖြစ်ပြီး600ခိုင်နှုန်းမှာအမည်မဖော်နိုင်သေးတဲ့အစုအဖွဲ့တွေကနေကျူးလွန်တာဖြစ်ပြီးတော့ကြံရှိတဲ့100ခိုင်နှုန်းကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF LDF နဲ့နောက်ထပ်ဖြစ်စဉ်တစ်ခုကိုအာစာ ARSA ကကျူးလွန်တာလို့ PNN ရဲ့အစီရင်ခံစာကဖော်ပြထားပါတယ်။အခုနှစ်အောက်တိုဘာလအတွင်းစကိုင်းတိုင်းပုတလင်ကျေးရွာမှာစစ်ကောင်စီကအရက်သားတာစင်ချီရက်ဆက်စွာအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့မှုမှာထင်ရှားတဲ့ဖြစ်စဉ်တစ်ခုဖြစ်တယ်လို့လည်းပြောပါတယ်။
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါမြန်မာနိုင်ငံတောင်ပိုင်းဒေသတွေတဲကသတင်းတွေကိုအဓိကရေးသားနေတဲ့တန်လွင် Time သတင်းဌာနရဲ့အက်ဒီတာချုပ်အင်ကိုတော့စစ်ကောင်စီကအောက်တိုဘာလနောက်ဆုံးအပတ်ထဲမှာချိတ်ပိတ်လိုက်ပါတယ်ဘလို့ဆွဆွဲချက်တွေနဲ့အခုလိုမျိုးချိတ်ပိတ်လိုက်တာလဲဒီကိစ္စနဲ့ပတ်သက်ပြီးမိသားစုဝင်တွေကဘလို့မျိုးပြောဆိုထားပါသလဲသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရပြောပြထားပါတယ်အကျန်းဖက်အဖွဲ့တွေနဲ့ဆက်ဆက်နေရဆိုတဲ့အကြောင်းပြချက်နဲ့မွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့တန်လွင်ထိုင်းသတင်းဌာနအက်ဒီတာချုပ်ဦးကုကူဇော်ရဲ့အိမ်ကိုစစ်ကောင်စီကအောက်တိုဘာ25ရက်နေ့မှာလာရောက်ချိတ်ပိတ်သွားတယ်လို့မိသားစုဝင်တွေကပြောပါတယ်မော်လမြိုင်မြို့ဒဝဲစုရနေအိမ်ကိုပေါ့ကားခွန်နစတီနဲ့ရောက်လာတယ်ဒါပြီးတော့အိမ်နာရောက်မှသူတို့ယူနီဖောင်းလဲပြီးတော့ကားတွေကိုလမ်းထိပ်နှစ်ဖက်လုံးပိတ်ပြီးတော့အိမ်ကိုဝင်ပြီးတော့ချိတ်ပိတ်ခဲ့ပါတယ်ပေါ့ချစ်ပေးတဲ့အချိန်မှာအိမ်သားတွေတယောက်မှမရှိတော့ဘူးဗောနော်။ဘာကြောင့်မရှိတော့တာလဲဆိုတော့2021ခုနှစ်မတ်လဆန်းကလေးရဗောနော်။အဲလူကိုကျွန်တော်ဗောနော်ကျွန်တော်လိုက်ဖမ်းတယ်။ပြီးသွားတော့ကျွန်တော်ရဲ့ဒါးတွေကိုလိုက်ဖမ်းတယ်ဗောနော်။လိုက်ဖမ်းတယ်။အဲမမိတော့မိသားစုကိုပြဿနာရှာတယ်ဗော။ပြဿနာရှာတော့ဒါမိသားစုကလည်းမနေရတော့ဘဲနဲ့အဲဒီအချိန်ကလေးကဧပြီလ9ရက်နေ့မှာဗောနော်။အင်းကိုပိတ်ပြီးတော့မိသားစုအားလုံးတကွက်တပြားကြီးထပ်ပြေးခဲ့ရတယ်ဗောနဦးကုဘိုဇော်ရဲ့ဖခင်ဖြစ်သူဟာလည်းနိုင်ငံရေးသမားတယောက်ဖြစ်တာကြောင့်1999ခုနှစ်ကလည်းမိသားစုရဲ့လုပ်ငန်းဖြစ်တဲ့မြို့လယ်ပုံတွေတိုက်ချိတ်ပိတ်ခဲ့ရပြီးနောက်ပိုင်ဆိုင်မှုတွေအသိခံခဲ့ရပါတယ်ဖခင်ဖြစ်သူလည်းထောက်တဲ့6နှစ်ချမှတ်ခံခဲ့ရတယ်လို့သူကိုယ်တိုင်လည်းထောက်ကြားခဲ့တယ်လို့ဦးကုဘိုဇော်ကပြောပါတယ်စစ်တပ်အနာသိစကရေကဥကုကူဇော်ရဲ့အိတ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကရှာဖွေစစ်ဆေးတာတွေလုပ်ခဲ့တဲ့အတွက်အဲ့ဒီအခြေကြဲကရှောက်သိမ်းခဲ့ရပြီးတန်လွင်ထိုင်းသတင်းဌာနရုပ်ကိုတော့2023ခုနှစ်ဇွန်လထဲမှာဝင်ရောက်စီးနေတာခံခဲ့ရပါတယ်။ဒါကြောင့်သတင်းဌာနအဖွဲ့ဝင်တွေအားလုံးဟာဘေးလွတ်နိုင်မယ့်နယ်စပ်ကိုတိမ်းရှောက်ခဲ့ရတယ်လို့ဆိုပါတယ်။စစ်ကောင်စီအနေနဲ့တန်လွင်ထိုင်းဆက်လက်ပြီးအလုံးမလုံးနိုင်အောင်ညီအမျိုးမျိုးသုံးပြီးပိတ်ပင်ဖို့ရှေ့ဆက်အလုံးမလုံးနိုင်အောင်ကြိုးစားနေပေမဲ့အာဏာသိမ်းလိုက်တဲ့ရက်ကနေဒီနေ့အချိန်ထိသတင်းထုတ်လွှင့်မှုတွေကိုမရက်တက်သွားအောင်ကြိုးစားနေတယ်လို့ဆက်ပြောပါတယ်။ဒီလိုမျိုးပြိနှိမ်မှုအကြမ်းဖက်မှုနှောက်ယှက်မှုတွေဟန်နေရတော့လည်းပဲကျွန်တော်တို့ရဲ့ဆောင်ရွက်ရမယ့်တာဝန်တို့အာဏာသိမ်းကြတဲ့အစားရည်ယနေ့အထိဒုက္ခမျိုးစုံအခက်အခဲမျိုးစုံကြတဲ့ကနေပြီးတော့လူလူရဲ့တည်င်းတိပိုင်ဖွင့်အတွက်စတင်ဆက်မပြတ်ဆောင်ရွက်နေပါတယ်ဗော။နေသားရောက်လာတဲ့အချိန်မှာလည်းနေသားမှကျွန်တော်တို့လုပ်တယ်။အဲဒီကနေဆက်သွင်းလာပြီးတော့ဆက်နေလိုက်ယနေ့ထက်တိုင်ဗောနော်ကျွန်တော်တို့အစဉ်ဆက်မပြတ်တည်င်းလုပ်ငန်းတွေအတွက်လူလူရဲ့တည်င်းအမှန်တိပိုင်ခွင့်တွေကိုကျွန်တော်တို့ဆောင်ရွက်နေတုံးပဲဖြစ်ပါတယ်။တန်လွင်ထိုင်းသတင်းဌာနကမွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရိုင်ဒေသတွေရဲ့ဖြစ်ပေါ်နေတဲ့စစ်တပ်ရဲ့လူခွေချူဖောက်မှုတွေအကြမ်းဖက်မှုတွေနဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။လာနဲ့ချီပြီးပြက်နှက်နေတဲ့ဝမ်ပြက်ဝမ်လျှော်ယောဂါဟာမွန်ပြည်နယ်မှာအလုလုကင်နေတဲ့ရေလုတ်သားတချို့မှာဆက်လက်ဖြစ်ပွားနေစေဖြစ်တယ်လို့ဆိုပါတယ်။ဘာကြောင့်အခုထိဒီယောဂါကအမြင့်ပြတ်မသွားရသေးတာလဲ။လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်ကံယူတန်းတဲ့ရှောင်းမှာအလတ်လတ်ကင်နေတဲ့ရေလောက်သားတွေကဝုန်းပြဲဝုန်းလျှော်ယောဂါကုသမှုတွေဆက်လက်ဖြစ်ပွားနေပြီးတော့အသက်သေဆုံးသားတွေထပ်တိုးရှိနေပေမဲ့လည်းရေလုံငန်းရှင်တွေကသတင်းထုတ်ပြန်တာမရှိဘဲနဲ့သတင်းပိတ်ပင်နေတယ်လို့ရေလောက်သားနဲ့နေဆက်သူတွေကဆိုပါတယ်။ပင်လယ်ပြင်မှာရေလောက်သားသေဆုံးမှုတွေကိုရေလုံငန်းရှင်တွေကသတင်းပိတ်ပင်နေတဲ့အပြင်စစ်ကောင်စီချက်မရေးအဖွဲ့တွေကလည်းထိရောက်တဲ့စစ်ဆေးမှုတွေပြုတ်လုပေးတာမရှိဘူးလို့တံပြူစရက်ဒေတာခန်တူကအခုလိုပြောပါတယ်ဒေတာတွေကအခုလင်းပြောရင်တော့ဝက်တောက်တွေလည်းရှိတယ်ဗျနော်ကျွန်တော်ဒီလောက်ပဲပြောလို့ရဝက်တောက်ဆိုတာလူတွေကဝက်တောက်ဖြစ်ကုန်တာဗျသဘောကဝက်တောက်တွေမှာလိုက်ရင်သူကလူကိုပြားစရာမလိုတော့ဒီလူဒီတီတီဆင်းဆင်းဘာဖြစ်ဖြစ်သူကမှတ်ပုံတွေမှာသိမ်းလိုက်တာဖြစ်တဲ့အတွက်တီတယ်သူတို့စရင်ပြလို့မရတော့လက်ရှိအချိန်ထိမှုပြီးတဲ့အတွင်းမှာဝန်ပြေဝန်လျှော်ယောဂါတွေကြောင့်အသက်သေဆုံးခဲ့ရတဲ့ရေလောက်သား9ဦးရှိပြီးတော့ပင်လယ်ပြင်အတွင်းမှာသေဆုံးခဲ့ရတဲ့ရေလောက်သားအရေအတွက်ကိုတော့အတည်ပြုပေးနိုင်တာမရှိသေးပါဘူး
ဝန်ပြဝန်လျှော်ကူဆက်ခံရတဲ့ရေလောက်သားနဲ့မိတော်စုတွေကိုထိရောက်တဲ့ကာကွယ်ကုတရေးတွေအလုံးလောက်မရှိတဲ့ပြင်ပင်လယ်ပြင်မှာတည်ဆုံသွားတဲ့ရေလောက်သားတွေကိုလည်းစနစ်တကျလှုပ်ဆောင်စေလိုတယ်လို့ရေမျိုးနယ်ကရေလောက်သားနဲ့နေဆက်သူတူကခုလို့ပြောပါတယ်။ရင်ကကြိတ်ကမိမှာလှုပ်ထောင်ခတ်ထားတော့ပင်လယ်ကနေတည်ဆုံလာတဲ့လူနိုင်တွေကိုထမင်းဆိုင်ကနေပဲတက်လာတယ်။အဲ့မှာပဲလောက်ကြတော့ဗော။နောက်ပိုင်းယောဂလူတွေလည်းလက်မခံချင်တော့ဘူးလေ။တည်တည်ချာချာစိပယ်ချင်တော့ဗော။ပြည်ခရက်စတင်ဘာလာကနေစပြီးတော့တံပူစရမျိုးနဲ့ချက်ခမီမျိုးနဲ့ရေမျိုးနဲ့အစင်ဆံပြကြေးရောတမင်စိုက်ပိုင်းကရေလောက်သားတွေဝုံးပြဝုံးလျှောယောကစတင်ဖြစ်ပွားခဲ့ပြီးတော့လက်ရှိမှာလည်းပေါင်မျိုးနယ်မှာရေလောက်သား50ကျော်ကလည်းဝုံးပြဝုံးလျှောယောကတွေကြောင့်ဆေးရုံမှာစေကူတာခံနေရပါတယ်ရှင်မွန်ပြည်နယ်မှာနေစဉ်နဲ့အများလက်စစ်မီအချိန်ကြာမြင့်စွာပြတ်တောက်နေတာကြောင့် SME လို့ခေါ်တဲ့အသေးစားနဲ့အလက်စားလုပ်ငန်းတွေအပါအဝင်လုပ်ငန်းအလုံးလဲပတ်ဖို့အခက်ကြုံနေရပါတယ်။တန်လွင် time ကကိုဝိုင်းနေကပြောပြထားပါတယ်။မွန်ပြည်နယ်မှာအခုနှစ်ပွင့်လင်းရာသီအစမှာပဲလက်စစ်မီအချိန်ကြာမြင့်စွာပြတ်တောက်လာတာကြောင့်အသေးစားအလက်စား SME လုပ်ငန်းတွေအပါအဝင်လုပ်ငန်းအလုံးလဲပတ်ဖို့အခက်ကြုံနေရတယ်လို့လုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်။ဒေတာရင်းမှာလျှက်စစ်မီးကိုပြီးခဲ့တဲ့မိုးရင်းကာလတုန်းကတရက်ကိုအလှည့်ကျ12နဲ့12နာရီဝန်းကျင်ခန့်ရရှိခဲ့ရတာကနေလက်ရှိမှာတော့တရက်ကိုအလှည့်ကျ12နဲ့8နာရီဝန်းကျင်လောက်သာရရှိတော့တာပါ။တရက်ကို8နာရီလောက်သာလျှက်စစ်မီးရရှိပေမဲ့လျှက်စစ်မီးရရှိချိန်မမှန်တာအချိန်ကြာမြင့်စွာပြတ်တောက်လာတာအပြင်ပေးခြင်းတယ်လို့ပေးနေတာတွေကြောင့်လုပ်ငန်းတွေလက်ပတ်ရမှာအခက်ကြုံနေတယ်လို့ SME လုပ်ငန်းရှင်တူကပြောပါသည်ပြစ်စစ်မီမရရင်ဒါလုပ်ငန်းအတွက်ကအခက်အခဲတွေ့တော့လေဘုံနော်ဟို73စီလင်းလက်ပတ်ရတဲ့ဆိုတော့ကုန်ကျစရိတ်ကများလာတော့ဗောများလာရင်တော့လုပ်ငန်းရှင်တွေအတွက်ကတော့သူအမျက်ထပ်တင်မှာဗောအခုလည်းသူဈေးထပ်တင်မှာဗောနော်ဈေးထပ်တင်မှာပဲသူလုပ်လို့ရမှာဘူးဈေးထပ်တင်တော့ဝေစားသုံးလူပဲတွားပြီးတော့အာထိခိုက်တာဗောနော်အဲ့လိုက SME ကြီးပဲမဟုတ်ဘူးအလိုဝကတော့ရမယ်လေဒါအပြင်လျှက်စစ်မီးဟာလုပ်ငန်းတစ်ခုလဲပတ်ဖို့အတွက်အခြေခံလိုအပ်ချက်ဖြစ်တာကြောင့်အခုလိုပွင့်လင်းရသည်မှာဆူဆူရွာရွာပြတ်တောက်လာတဲ့အတွက်လုပ်ငန်းပုံမှန်လဲပတ်ဖို့တောင်ခက်ခဲလာတယ်လို့သူကဆက်ပြောပါသည်တစ်ဖက်မှာတော့စက်ကောင်စီဟာရန်ကုန်ကစက်မှုဇုံတွေမှာလည်းအရင်ကလျှက်စစ်မီးကိုတရက်၈နာရီပေးရကနေနိုဝင်ဘာ၁ရက်နေ့ကစပြီးတော့တရက်ကို၄နာရီသာပေးတော့တယ်လို့တခြားဒေသတွေမှာလည်းလျှက်စစ်မီးပေးချိန်လျှော့ချလာတယ်လို့သိရပါသည်SME လုပ်ငန်းရှင်နောက်တူကလည်းလျှက်စစ်မီးတရက်ကို၄နာရီပဲရရှိပါကကုန်ထုတ်လုပ်မှုအတွက်ဆိုးရွားတဲ့အခြေအနေကိုရောက်ရှိလာမှာဖြစ်တယ်လို့ထုတ်လုပ်မှုစည်းမျဉ်းရင်ကုန်စည်နှုန်းတွေလည်းကြီးမြင့်လာမယ်လို့ပြောပါသေးတယ်။အဲ့တော့သူတို့ပြောနေကြတာတရက်ကို၄နာရီနဲ့ပြင်မှကျွန်တော်နိုင်နေတယ်ပြတ်တောက်မှဆိုတော့ဒါတော့ဆူဆူဝါးဝါးအခြေအနေတခုတော့ရောက်သွားနိုင်တော့ဗော။ထုတ်လုပ်မှုပိုင်းလည်းပေါ့ဆက်ပြန်ရတော့တိုင်းပြီးတော့တကယ်အကြီးကြီးရတာဗော။ဆက်ပြီးကြတော့မြားတယ်ကျွန်တော်ဒါထုတ်လုံးမှုလည်းကြာလာတော့တယ်နောက်တစ်ခုကမိကတိကိုတောင်းတာများတဲ့အတွက်ကြောင့်ထုတ်လုံးမှုစီရင်ညှင်းလာတဲ့အတွက်ဒီကုန်ရင်းတို့အချင်းချင်းမှုလည်းလာကြဆက်ရမှာပေါ့ဒါကြီးတော့အောင်ဆက်ဆံနေရကြောက်ကနာလာပဲလျှက်စစ်မီပေးချိန်တွေကိုစက်ကောင်စီကရှော့ချလာပေမဲ့ဓာအပိဆက်ယုံနဲ့ဓာအလိုင်းတွေအစ်စ်မြင့်တင်တာတိုးချက်တိဆောက်ပြီးပြုတ်ပြင်ထိမ့်သိမ့်ဓာတွေကိုပြည်တွင်းပြပရင်းနှီးမြုပ်နှံမှုတွေနဲ့ဆောင်ရွက်ရတာကြောင့်ထောက်လုံးမှုစီးမြန်မာလေးဆိုတဲ့အကြောင်းပြချက်နဲ့ပြီးခဲ့တဲ့စက်တင်ဘာ၁ရက်နေ့ကစပြီးမီတာကားတွေကိုနှစ်ဆနီးပါတိုးမြင့်ကောက်ခံခဲ့တာပါဆက်ကောင်စီလောက်ကံလျှက်စစ်ဌာနရဲ့မေတ္တရက်နေ့ထုတ်ပြန်ချက်အရတနိုင်ငံလုံးရဲ့လျှက်စစ်တအားလိုအပ်ချက်ဟာ9500မဂါဝတ်ခန့်ရှိပေမဲ့လက်တွေ့မှာတော့တရက်ကိုပြန်မြ2800မဂါဝတ်ပဲထုတ်လုပ်နိုင်တာကြောင့်လျှက်စစ်တအားလိုအပ်ချက်90ရာခိုင်နှုန်းစာလောက်လျှက်စစ်မီပေးနိုင်တယ်လို့ဆိုထားပါတယ်မော်ပြင်းနယ်မှာတော့လျှက်စစ်မီးဟာပြီးခဲ့တဲ့အစိုးရလက်ထက်ကနေစဉ်ပုံမှန်နှီးပါရရှိခဲ့ရတာကနေစစ်ကောင်စီလက်ထက်၄နှစ်နှီးပါကာလအတွင်းလျှက်စစ်မီးပုံမှန်မရရှိတော့တဲ့အပြင်အချိန်ပိုင်းသာရရှိတော့တာဖြစ်ပါလိမ့်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေစဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။